ูอ่ะอเป็ดเลยน่ะตะเกอกูป่วยได้อยู่ป่วยได้นั่นป่วยได้มาตัวอยู่อยู่ยาซะเลยอ่ะกูก็ไม่ดูป่ะกูยาซะไปแล้วตู้ยื้อไหนล่ะตะคาจ้ะတော့สาปัดหาได้ปัญญาชื่อเนี่ยတွေ့ได้ตาจ้ะတော့ตู้รู้ผิดซะเลยกูอ่ะเป็นมีดีๆตู้ไอ้สิ่งขอได้ก่อนเมนล่ะบ่ก็ไม่ดูครบก่อนတွေ့ดิเมนน่ะฉะแล้วดูได้อันตรายมากจริงตู้อ่ะนี่ก็เกาทูไปแล้วย้ายซ้ําป่ะไอ้กูก็ไม่ทูได้กูย้ายแกกว่ากูเผาจะเจอกงๆนี่ขึ้นตัวเสร็จไม่ย้ายတော့ဒီတိုင်းထားတာဒီတိုင်းကိုမုံလေးကျန်နောက်ကျင်မအောင်ဒီနဲ့တိုက်တော့ညောင်းလေးထုတ်ကြပါဦးခွေခွေလေးကျန်နေတော့ဟောနောက်ဆိုင်တိုင်းမှာသူကစေးရပေါက်ပါဘူးအဲ့ဒါကျေးရပြန်ခေါ်လာပြီးခေါင်းနဲ့ရောက်လာကျွန်တော်တို့လည်းတော့ကျွန်တော်နဲ့ရင်ဆိုင်ရမယ့်ဟာတွေလည်းပါတော့တိထားတာဘလို့အဲ့တစ်ချက်လောက်ကြိုက်ပြီးဒီတိုင်းထားခဲ့လိုက်နောက်တစ်ယောက်ကျတော့ရင်ဘတ်မှာသူ့ရင်ဘတ်ကိုရှက်လို့အများနဲ့ဟုတ်တာပါလို့လေအကြာကြီးဘလို့မရတော့ဘူးကြာမှာတနေ့ကြာမှာရေးကြီးလို့အင်းညူကြီးနဲ့သူ့ကိုရေးထုကနေလာလို့ခိုင်းတဲ့ခါကျကိုယ့်ဆက်ဖြတ်သွားတော့မနေကြည့်လိုက်တဲ့ခါကျတော့သူ့စာကိုဖတ်လိုက်ရတယ်။ဒါလည်းဆိုသူကတလောကလုံးအပြင်မှာရမ်းဖြစ်တာလူတွေနဲ့မတည့်ဘူးနိုင်ကျင့်တယ်ဘလားအာဘုလည်းနဲ့အာဘုနဲ့လူမိုက်လုံးလာတာလူတွေနဲ့ဘူးနဲ့မှမတည့်ဘူး။အဲ့တော့ခေါင်းလေးရောက်တော့သူစိတ်နာလို့သူ့ကိုပြေးတာ။အားလုံးကိုဆဲလိုက်တယ်ပြီးတော့စိတ်ခေါ်တယ်ဆိုပြီးတော့အားလုံးကိုဆဲတယ်ပြီးတော့စိတ်ခေါ်တယ်လို့ဒီမှာမှပြောလိုက်တယ်။ပြီးတော့မှထိုးပြီးသွားတော့မှဆုံးထိုးရမှာလေမင်းအဖေနဲ့အမေသားတော်ယေရှုရှင်ဟာအဖေနဲ့အမေတော်ပဲပါမလဲဒါဆိုရင်အဖေအမေကလည်းအားလုံးကိုပါပဲရှိတယ်အဖေအမေဆိုတဲ့ပြန်ပါတော့ခဏမျိုးဘာလို့လဲဆိုတော့မတင်တာမတင်တာဟုတ်တယ်မတင်တာဆိုတာသူ့မိမပေါ့ဘာဝနာလာပြီမတင်တာပါလို့ပြောရမှာအဲ့ဒါနဲ့ရေးပြီအဖေအမေမတင်တာပဲကြည့်ရတယ်အဆက်ရေးစရာမရှိတော့ဘူးပိုဆိုးပြီးရိုက်တော့မှာဘယ်လိုဖြစ်မလဲစဉ်းစားကြည့်သူကခါလွဲရင်ဆိုတော့ရေးလို့ရဘူးအဲ့ဒါရေးစရာတရားမရှိတော့ဘူးအဖေအမေမတင်တာအားလုံးကိုဟောဟောလို့လားသူကပြောပြရအောင်လားစာပတ်ဆိုတော့စာရေးစစ်တော့ပဲကျွန်တော်လည်းတို့တချင်းရရတာရောဝင်အောင်တို့ကြပါဘူးဘလို့လာမှုကြာဘလို့လာတော့စာမဖတ်ဘူးကြာအဲ့မှာလွတ်လပ်မှုကိုရှာတယ်ကြာရတဲ့ခါမှာစာနဲ့ဖတ်တာဘလို့ရှာလဲကုသခါလို့ဟာသာရတာရသွားတော့ဟာတို့တချင်းရရတာတခုတော့ရပါရဲ့ကြီးကြီးပဲဒီလောကကြီးမှာတယောက်ကကြာတော့ဘလို့လို့ရတယ်ဆိုတော့ဘလို့ရှာတွေ့သွားတယ်မဟုတ်ဘူးအဲ့တော့ဖိလိတို့အစီအစဉ်ပေးတယ်အဲ့ဒီမှာပါတဲ့ဟာလိုက်ဖတ်ကြဖတ်တဲ့ခါကျတော့ကျွန်တော်စိတ်တွေရင်ပူအောင်ပေါ့အဲကျွန်တော်ကိုကြီးပြီးကျွန်တော်လှုပ်သွားတာကျွန်တော်ဥပဒေရရတယ်ကျွန်တော်စောင်းဆိုင်တော်မလေးကြောင့်ပြောရတယ်သူလည်းနေတာပဲဆိုတာကျွန်တော်အလို့ခံရတာသူကနေတာကကျွန်တော်တို့ကိုတယောက်နဲ့တော့စကားပြောမပြောဘူးဝန်ထမ်းနဲ့တော့စကားပြောအောင်တော့ပြင်းကြတဲ့ဖြစ်တယ်စိတ်တွေလာပေးတော့သူကကောက်ကောက်ကောက်လို့ရှောက်လိုက်ပြီးတော့စိတ်တွေကိုဖွာပြီးတော့ဂျိုပေးလိုက်ပြီးတော့ကြောခိုင်းပြီးတော့နေရတာအဲ့တော့မင်းညီပြတဲ့ခါမှာပြီးပြီဆိုပေးပါတော့နောက်ပြန်ပြူလာပြီးတော့သွားတာ။ဘာလို့စကားပြောလဲဆိုရင်ဆက်သွယ်လုပ်ပေးတယ်ဆိုဖြစ်မှာလို့။ဆောက်လိုင်းရပြည့်ပတ်တာလေ။အဲ့ဒီခါမျိုးမှာကိုကြည်မရသေးတဲ့အတိုင်းဘတ်တိုင်းကလူလက်ကိုအထုတ်ပြီးတော့တထုတ်တော့ပြန်ဖြီမှကြိုက်မှာပေါ့။သူကအဲတန်ရန်ကြားရတယ်ပြီးတော့တမလို့ထုတ်စစ်လိမရှိဘူးမှာ။မိတရုတ်တော့ဘိုးကလည်းတကူတည်းကပါအကြောင်းသားနိုင်ငံသမားကိုကြည့်မှမကြည့်သေးတာလေ။လာပြီးကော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 လို့သာပြီးတော့အတစ်ကြီးမင်းညီပြီးတော့ပေးလိုက်တယ်။နောက်ပြန်ကြီးဘယ်တည်းပြီးစောင့်နေကိုကြည်ပြီးဆွဲပြီးတန်းတန်းရရတယ်ကြာကြီးဟောကြာလုံးကကြာတော့ကတော့ဘောင်းလေးတွေစိုက်ဖို့ပြီးတော့ကုမ္ပဏီပြီးတော့ဝါပြီးတယ်ကြံပေးလိုက်နောက်ဆုံးကြတော့ကျွန်တော်တို့လည်းအဲ့အာနာရှင်နဲ့ချတဲ့တဲမှာအဲ့ဒီအချင်းဦးစီးကတော့တစ်ခါတည်းကတော့အဲ့လိုညံ့သွားတယ်စိတ်လေးတွေပဲကုံသွားတော့ကိုကြည်ပြီးအဲ့လိုရှိပါတယ်သတိတော့ပါပါတယ်အရောခုနစိတ်စီကားအားလေးကိုကျွန်တော်လိုက်ဖတ်ကြတယ်ဖတ်ကြတဲ့အခါကျတော့ဘယ်လာအဲ့ဒီတော့လည်းကဘာသာနေမှမရှိတဲ့ဟာကြီးပြန်စဉ်းစားကြည့်တော့ရှင်းရှင်းပြီးကလာ79 90ဆိုတာသတင်းစာတစ်မျိုးတည်းထုတ်တာကဒီမှာထုတ်သမျှသတင်းစာမှာလည်းကိုကပူပြီးတော့ရင်ဘတ်တွေပူပြီးတော့ဖတ်ပြီးတော့နောက်ဆုံးဖြီးလိုက်တော့ဟိုလူကြီးနေရာတိုင်းမှာသူ့မျက်နှာကြီးနောက်တစ်လိမ့်တော့လေနေရာတိုင်းမှာသူ့မျက်နှာကြီးဘာလုပ်ရပုံလဲဆိုတော့ဖျားဆင်းမှုရှိမှာသူကရွှေချတာခါးကြမှာတနက်ကြီးနဲ့
他压过来不就吴哥？那不公所以没嘛的公爸爸了爸爸嘞，没嘛娃娃一个，搬家我去每年都回了，第二个搬家呢，一边六一老买家，基本改变怎么改变，没嘛一个，把路路都我们平安的，环境里面，哎，不容易对，你看，啊，把这卡车的家嘛，就是出租车的地啊，地啊了，那正好等年底要交了，正好落户了嘛，正好等年底要交了，完了啊，住哪里？哦，没拿烧那啥的，拍不了多少表的啦。拍一拍的，那时候叫了，都搞嘛的，接触点那啥的，拍多少，拍多少，那拍了嘛，这里过的话都没拍着。你看这里，那木木在西边，木年嘛年纪大，不得了，哎呀，那个人来话的，拍不了多少，平常都出那结果，农民都那样嘛，都看看呀，爸妈的照片都没有，晒狗片多少，这里都拍嘛。老宋家了嘛，这一路里的爸妈后地把你们爸来看着了，等你多看着嘛。这那讲的呀，这那不低不带都没行啊，这那不背呢。爸，这里的猪肉猪里的都三级的干了，那边那嘛，啊不离多对的，这家鸡肉嘛，啊鸡肉里的其他的，鸡肉的嘛都没人来管的哦，爸爸对啊来说，啊鸡肉的其他的，的都该低了你啊嘛，不拉是这个里头，这里要来看了。我老百姓的，这上赛季的话，都给收入老百姓。啊，那都地方为大多数人，都苦苦的，就是苦，交的那工钱比较苦，比较便宜啊。交那工钱啊，那不便宜，看我们经济都那么样。便宜的啊，像嘛，这那都足足一个月哦。湖南人嘛，干比较，那到晚上都偏了，偏比较湖南人嘛，干比较。大家出来嘛，然后偏九三的就是干比较些啊。哎，你看到了三千嘞？啊，那那里招来的是，哗哗的，那比如直接可以赚到来钱，我三百多，哎嘛，结果，可能还有细的嘞，现在嘛加呢，这边还哪里吧呗？就那等于注意设备方面，我调来调，哎那边哈，这种路线还蛮难，啊，得设备空安皮了嘞，把皮路线做啥了？提前一下的这个路啊，那边的路那边。就老外嘛，就为了你来做啊，不定你给啥物事，没希望看到我这个，而且嘛，下班啦，就有没空来考嘞？就最近十块五下班，一路三个月上，咱老底下啦，十个嘛，因为不然外国嘛，因为好对物件，如果啊，开开再来来要来，因为老难说的，你做得啥嘛？一路就一个嘛，一路下来就到对外来什么，家里人下来啦，就到两个人就到老天安去了。对了，来湖南路，湖南那边开农业啊，对要叫过来的，我还别当嘛，都当家没，都你当的，你家还有谁去当的？都我们毕业，叫我那边去的呀。江苏路叫我那边啊，湖南改革开放说，看那麻烦也没的，麻烦没的说，大理那边都多啊，三亚干部吧，他开的三亚干部啊，三八的都也干部啊，不老实就是，咱老弄那里面去。哎嘛，等个啥子啊？他根本不修，哦，硬下来硬下来，啥子了？哎嘛，等高光门口那啥子嘛？哎，是嘛？真的嘛？伢们的，他那哎多啦，伢们那没有那地方去嘛？伢是的嘛？我到老古教伊的，我比教的，谁来的？带来人家东西嘛？没啦？我大姨，我大姨，我老大姨，我老姨娘往里头干去，我搞的。但是小妹都不干了，太好了，哎呀！把那个鸡肉嘛，大娘家的这鸡腿了，我来给拿给了。别的没记得有，偷来的，啊，都是偷来的，阿妹，他看了看嘛，不要，爸妈不舍得嘛，都不要，都过来，他那个表扬一两句了，都不要人家说，家里的，家里是吧，不都那是吧，都看媳妇漂亮多，哎，那边是人家没有进来三句多，表皮说的，哎，表来多啊，啊，你看下喽，都是家里拿偷的，拿送家的，你那都是什么大块嘛的人咯，再加上。这边不用了，我一家不用了，把他们都买不用了，干皮啊，叫你不用了，再下一批嘛，干皮啊，对咯，下一批没看咯，都接触着咯，就弄出股票嘛，哎嘛，那那见你的钱嘛，对吧？对吧？
ော့ဒုက္ခနေရချင်းဘဝတလျှောက်လုံးမှာစားရင်းအမှန်ပတ်ထားတော့ကျွန်တော်တို့နဲ့သဘောတူသူဖြစ်စေမတူသူဖြစ်စေတော့သူပတ်တဲ့စားရည်ကဒါကိုကျွန်တော်မပြောဘူးကျွန်တော်တို့တူတာရှိမတူတာရှိတော့သူကအမှန်တန်စားဖတ်နာတယ်နောက်ပြီးတော့ဖန်တီးနေကျွမ်းအားသိကောင်းတယ်အဲ့တော့စားဖတ်ထားတဲ့လူကစားမဖတ်တဲ့လူတွေထက်တာဝါတာပဲသူ့ကိုလာပြီးတော့အဲ့ထောက်လိုက်ရတယ်လာငါးထောင်ပါတယ်သူပြောသမျှတယ်ငေးပြီးတော့ငန်ပြီးတော့အဲ့တော့မှတင်ကလေးလေးတွေခွေဝိုင်းနာထောင်တယ်ကောင်းကန်းရောက်သွားပြီဆိုရင်သူကသူတင်ထားတဲ့ထုတ်ကြိုးဆိုပြောပါဒီကုန်းနိုင်ပါပြလိုက်ကြရနေမှာကြာပြီတော့ဒီမှာလည်းပါဖတ်ပါလိုက်လို့တော့တစ်ခါမှမကြားဘူးလားပစံလေးတွေဟာကြာပြီတော့ခဏနေမှာမဆက်နိုင်ဘူးတော့ကျွန်တော်ပြန်လာခဲ့လို့အဲ့လိုပဲပြောပြီးကောင်းကန်းရောက်သွားပြီဆိုရင်စရိမီသွားနေထောက်လိုက်ရပြေးပြီးတော့သွားနေတယ်အကက်တန်ဖို့ပေါ့ကျွန်တော်ကိုယ်တိုင်လည်းကြုံနေတယ်ကျင်းနေကြအောင်လို့ဒီနေ့လည်းတော့စာပြရတာပေါ့လားတကယ်စာဖတ်တာတွေပါအရေးကြောင့်ကြတော့ဘလို့ကယ်လို့ရတယ်ဆိုတော့တိတ်ရင်းထန်တဲ့ကာလတစ်ခုရှိခဲ့တယ်တော့ရရင်စစ်ကြောရေးကာလပေါ့ interrogation မှာအပင်ပန်းကြဖို့ပါပဲအချက်မှလည်းနားလည်းမတုံဘူးမရိုက်ဘူးဆိုရင်တော့မှအရင်လည်းမရိုက်ပါဘူးကျွန်တော်တခြားလူတွေတော့ဒါနာယူကြတာပဲရှိပါတယ်ထားပါတော့မရိုက်ဘူးတော့ဒါပေမဲ့သူတို့အခေါ် break down ဆိုတာရှိတယ်ไอ้ breakdown เนี่ยบาแล้วสรเอานี่ย่อเนี่ยเอาเคลมไอ้เบเนี่ยเมฆทุกข์เดียวหลุย10รอบ15รอบแล้วแห่ไปแล้วเปี่ยวขึ้นเปี่ยวลาไม่ล่ะกูอ่ะไม่ไปล่ะแต่เบเนี่ยด่าแล้วเปลี่ยนผีเนี่ยจ้ารอบเบเนี่ยกูอ่ะยุ่ยหินได้ป่าวโหยปูပြီးတော့ไก่ပြီးတော့ถ้าตัวเองแล้วตัวไม่ห่อเองแล้วออหิပြီးတော့ยุ่ยหินได้ป่าวเนี่ยไอ้โหลฉีเนี่ยไม่ขันနိုင်တော့แล้วไอ้เจ้าเนี่ยคณะโหลเมฆเนี่ยเมฆกูอ่ะแหละพักแค่กูเนี่ยสาอุบดีเลยเราพักแค่ได้อยู่เลยအဲ့တော့လေနောက်ပြီးနောက်တော့တချို့ကတော့တမင်ပေါ်တွတ်လို့ဘာလို့ချက်ကြီးတဲ့ခါကျတော့သူတို့ပြဿနာတွေကြက်ကြအဲ့ဒါဟုတ်တယ်ကျွန်တော်ဖတ်ခဲ့ဦးရစာအုပ်ဆိုတော့ကောင်းပြီအများတို့ဘလောက်မေးနေတာကောင်းစဉ်ပြောရင်လည်းခင်ဗျားတို့ခင်ဗျားတို့ရွှဲ့တယ်ပြောမှာဘာဘာဘာလဲတဲ့ခေါင်းကြီးကကောင်းစဉ်ကပဋိကြီးပြောတော့ပုံမြင်ကြတယ်ငါတော့တုတ်ပြီခါတော့တကယ်ပြောတာအဲ့တော့ဒီဘာဖြစ်လဲလဲဒီတစ်ခုတော့ရှိတယ်ကျွန်တော်ပြောမယ်ပြောတဲ့ဟာကိုကျွန်တော်ပြောနေတော့မှာခင်ဗျားတို့မရည်ပဲနေနိုင်လို့ရှိရင်ခင်ဗျားတို့အနိုင်ရိုက်တိုက်လဲတတ်လိုက်ကြိုက်တယ်လို့နှိမ့်ဆက်တော့ခင်ဗျားတို့တစ်ချက်ရည်ပြီဆိုတာနဲ့ကျွန်တော်နိုင်ပြီကျွန်တော်ခင်ဗျားတို့ interrogation ရတယ်ချပေါ်တယ်သူတို့လည်းအေးရဖြစ်တာတွေကကြက်ပေါင်းများဘူးကျွန်တော်တော့ကိုပြက်တာပေါ့ပြင်နိုင်လို့တော့သူတို့ကလူတဲ့နဲ့ချဖို့ကျွန်တော်ပြောပြီပြည်ကြီးပြောတော့ပုံမျိုးအဲ့တော့အဲ့ဒီလမ်းဆိုင်ဆရာပြန်ပြောပြတာမြင်းလေးလေးစီးပြီးတော့ဘူရာသွားတဲ့အချိန်မှာလမ်းမှာလူပြောက်ကထားတယ်မြင်းလေးပေါ့အင်းတက်လာတယ်ဒီလေမောင်မောင်တော့မကြိုက်ဘူးဒါပေမဲ့မတက်ဘူးသူ့ကိုဟောက်ပေါက်ဟောက်ပေါက်ရှောက်ပြောနေတဲ့အချိန်မှာသူပြောက်ကိုဆန်းလို့ဆက်လိုက်တယ်အေးဆိုတော့ဟိုလူကသူ့လည်းသူ့ကိုမှတ်မိသွားပြီးတော့အိုခဲတန်လိုက်ချူတယ်ဟာအကုန်လုံးပူပြီးတော့ပြေးရဒူးအောင်လုပ်ပါလေချူသွားအဲ့တော့မှတွတ်တဲ့နေရာတောင်မှသူ့ကိုမိုက်ဆိုတယ်ခဏဘောလို့လုပ်တာပဲမိတ်ဆွေကမန်းမသိရတော့မှမသိမဟုတ်ဘူးလေကျွန်တော်ကတော့ကောင်းကောင်းမှတ်မိလို့ဝမ်းသာဟာလုဆက်လိုက်တာဘယ်လိုဖြစ်လာလဲဘာလဲဆိုတော့သူ့တင်တန်းကျောင်းစင်းကကပလိန်သားလေးကွာနေကိုဆောက်ရောက်တဲ့အခါမှာအဲ့လိုပဲလိုက်ပြီးတော့လွယ်ကလေးတလုံးနဲ့အုတ်ထုတ်လေးစောင်းပြီးတော့ပေါ့ပါပေါ့သူတက်စီတိုင်းလို့ပါတက်စီရောက်နေပြီလို့နှလုံးလို့သုံးလို့ဖြောက်သွားတယ်အဲ့ဒါနဲ့တဏှာကြတော့အဲ့ဒီဒေသမှာအဲ့ဒီညာငယ်တစ်ခုနဲ့လောက်ကစားနေတဲ့မိမတယောက်ပေါ့သူနဲ့ညှီဆုံးသွားတယ်ညှီဆုံးသွားပြီးတော့သူဆွဲလန်းနေတယ်မိမကဟိုမိမကတော့သူ့ကိုခဏဒါပဲဒါပေမဲ့နောက်ဆုံးကသူယူနေကြီးလို့ပတ်ဝန်းကျင်လျှောက်ပြောတဲ့ခါကျတော့ပတ်ဝန်းကျင်ဟားတော့မဖြစ်နိုင်ဘူးသူအဲ့မိမကလင်းသွားမလုပ်နဲ့တကယ်ဆွဲနေပြီးမှယူပါမယ်တော့ပတ်ဝန်းကျင်အတိပေးပြီးကမှသူအိမ်ကိုပြန်ပြောမယ်ဆိုမိဘရတာပြန်ဟောတော့မိဘတွေကသူ့ကိုစားမိမနဲ့ပြေးစားလိုက်တော့နေ့တိကြာဖြစ်သွားပြီအသက်ကြီးမှတော့တစ်ခေါက်အဲ့ဒေသကိုသူတာဝန်နဲ့ခဏရောက်သွားပြီသူလည်းရာဘူးလို့ပြတ်သွားပြီတော့တရင်ပို့ပြီးတဲ့အခါမှာသူတတိယမိမကတတိယတဲ့ခါကျတော့သွားပြီးတော့အဲ့မိမကရှိတဲ့အိမ်ကိုသွားတာနေ့လည်းပဲကြီးအိမ်ကားတွေပြေးသွားတယ်သူတကားခေါက်တယ်ပြန်မဖြူတော့အချိန်ချင်းခေါ်တဲ့ခါသားမှမိမထွက်လာတယ်သူ့ကိုမြင်လာတဲ့ကြမ်းကြမ်းတန်းတန်းဆဲတာပေါ့သူအချိန်မောင်းတာပေါ့အဖြစ်တင်တာပေါ့ငါ့ကိုရှက်ခွေနေနေတော့ရရမရှိအောင်ပြောတော့သူကမရောက်ဘူးခေါင်းလေးခွေ့ပြီးတော့အိမ်ပေါ်ရောက်တယ်တက်ပြီးတော့ကိုရှင်းပြပြတယ်ဆိုပြီးတော့မြေတို့မြေပုံတိုင်းသမားတွေပေါ့မြေတို့မြေပုံရှင်းကြလိုက်ပြီမသိပေါ့သူကအိမ်ပေါ်မှာအခန့်ငါထိုင်ပြီကဲစစ်သူရဲ့လည်းမင်းအချိန်ကိုကို့မင်းလည်းနဲ့ကိုယ်တိုင်ကိုရရရပြီးကျွေးပါအောင်ဆိုတော့ကောင်မလေးကပြုံးလို့ပြုံးနေကိုရရတယ်အဲ့ဒီအချိန်မှာဒုံဒုံဒုံဆိုပြီးတော့တကားခေါက်တယ်ခေါက်တော့မှပြင်းပြင်းထန်ထန်တကားကိုထုနေပြီးတော့ခေါက်လာဟေးဖွင့်သားကဘယ်သူလဲဘာဘယ်သူရောက်နေလဲဆိုတော့သူကမေးလိုက်မင်းမောင်အဲ့ဘယ်လိုလဲဆိုတော့
아, 마이 동자, 니들 다 만나면 좀 눈다 동안 좀 많이 지지도록 하. 꼭 니들 자, 시도 오겨봐. 나 송자로 뚝 빠져라. 나 배만 시계, 천장원이 다래, 수도관이래, 백태리로 똑같아요. 아빠 앞에, 아마 저자, 똑띠에 정신이야. 이제 뻥, 뚝 뻥이야, 그냥이야. 뚝 동사가 시계, 라인에, 이렇게 해보나라. 이게 눈만 이렇게 따면 되지. 그만해 줘, 니가. 니, 니네 배에 가게 가기로 포로미야, 나 띠래노. 哎，我们家是哪家了？另外，我搞起码一桌人嘛，就老宋家了，没要。哎，你看吧，包多少人了？对呀，你这样不许多。我把乌龟挖给妈的，对，包给咱，多少米？哎，你妈多漂亮的，哎呀，漂亮的给咱们洗。妈妈多洗的多，多少？千块的不洗。阿拉一年，光光就比如阿里的干，像年年的有，现在他们过年这样不许多。 老师，我们现在光是那个大背面的皮了，背面背了，记得你看，我们光没有记得，我们头上毛的，头上毛代表我想处理处理，估计该没得要了。哎，头上毛代表的记得着，我帮忙得着。哎，你啊，这都是前面的。哎，我喊你来话，哎，你刚才我说，都是反复干了几遍了，我把你骂了，我把你骂了，你这说谎都骗我，你这啊。 快点要回来了，啥兵来接他？接他啥兵来的？俺他妈没听那个，我他屁呢，都一样，不如我屌啥来呀？没没呀？俺那叫我们好为难了，家里人困难，家务劳动多，俺他妈真不知道，我这个叫人干不了，比如人家到这一年都搞，原来的什么年年发达了，俺那不累年都过来了，发来的都够我们都过来了嘛，下一年下一年。 这种阿布拉瓦的，这种他天天来这了，这种波西亚，我讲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 ，
三个人就哎呦都来进行比较也大了比较都来进行了哎呦对主动不保护咱们都单一路就是的呢这几年都得积累了都来了都来了这几组的话来说是比较好的咱们把他们这台湾都来了干嘛这一年啊你得得慢慢没有保护咱们都这个人啊他们这个人啊可能都辛苦这个人不保护那时候的把他们的辛苦多少把这些就比较的好辛苦啊别人把这些哎呦慢慢咱们说了可怜的人嘛一年年轻人没有力量没有力量你可怜不了他不过一生都没有力量他不要那几周年的人呢他不过不过自己闯入没有力量他不要他不过真的闯入没有力量他不过真的闯入没有力量你要怎么样的辛苦不能忘了好多啊辛苦不要的好多啊辛苦要讲好多啊还有办法嘛咱们这个人一样属于我啊咱们这个要讲啊比如啊咱们你平常咱们痛的不少不痛的咱们哎我有教过来哎这三样就是教了大家比较痛啊嘞大家买的把那时候都拿了呗谢谢哪里吧哎就把买家也买了嗯咱们慢慢用的还有咱们太慢了用机都慢慢用机就完了现在记录呢没回来把这种的时候看你的老妈看来比比较贵的时候交不来的把不地切记东西把不地切记这些他们那个都这样看你的老妈看来我拿不到交别的不用管我们用住来交了我给你拿了我就交了我切记三年了我都过来呢我上来吧我都要在路边去了白头发白灰金金都打的你住过来切记三年我就交完了咱们哎，这几十年呢，比他那个大家了，就是说把标标这几年秘密了，就是说，咱比多了困难不行，俺都对得开，多了困难不行的嘛，把这多的时候，咱比后面问的呀，那时候看见这多的，这老公今天讲问哪里，看见我嘛晒在头上说，家里家里有，说了说了，这个咱比后面问呀，这个看见多的，那时候看见，
ကိုကလည်းပြတ်ပြစ်ပြီလေဟိုစီစီရဲ့လည်းကိုပြတ်ပြစ်ပြီလေအများအားပြောပါလားစာပေနဲ့မလားစကားရှိပါလားစာရေးဆရာပြောပါဘလောက်ပဲရမင်းရုပ်ကလေးတို့လှပအောင်ထူးစစ်လိုက်ပါလေစူးစောက်ကစားဗလာလေးနဲ့ပြတ်တောက်လိုက်တဲ့အခါမှာဘုဒ္ဓမဘောင်ကိုဖြစ်သွားပါလေအများအားပြောပါလားအဲ့တော့ဘလို့ဒီစာပေရဲ့လောလောဆယ်ဘာမှမရှိတဲ့အခါမှာရေးနေလို့အကိုပဲအဲ့တော့တက်ပေါ်လိုက်တာအရှင်းပြီးတော့မှဖြတ်ပြတ်ချင်အောင်ဖြတ်စာရေးဆရာဆိုတော့ဘာဖြတ်မလဲစာဖြတ်ဖို့လိုချင်တာစာပေဟိုးရောပဲတကယ်ဟိုးနောက်ဆုံးခံတာခုခံရတာမလွတ်လပ်ခွင့်တက်ကနေမျိုးခုခံရတာဘာနဲ့ပြောရလဲယသစာပေနဲ့ပြောကြတာဝင်ပါပြီတက်ချင်တဲ့ယသယသစာပေခုနမှပြောလို့ကျွန်တော်တို့ပြောကြရင်လည်းလွတ်လပ်ခွင့်ပြန်ပြီးတော့ခုခံရတာပိဋကတ်ကလည်းဒီခန္ဓာပေါ်တက်ပြီးတော့ခုခံရတာပဲအတူတူခုခံရတာပိဋကတ်မရှိဘဲနဲ့လုံးလုံးမရဘူးပုံစီတဲ့လူကအစဒီလိုမျိုးအခန္ဓာမူလအစစော်ဩတဲ့လူကအစအစုံအကုန်လုံးဟာစာပေဟောပြောပွဲဆိုတဲ့ခန္ဓာပေါ်နေပြီးတော့စနစ်တကျခုခံကြလို့အသက်ဆက်လာတာကျွန်တော်ငငယ်ရဆိုဆရာအောင်သိအားလုံးကြည့်ကြလိုက်တိုင်းဆရာမောင်ကိုယူဆရာမောင်တော်ကဆရာစိတ်သမောင်ကြီးအမတန်ရှားပါတဲ့စတိုင်ယာသမားတွေနော်စတိုင်ယာဟာဟာသားမှမဟုတ်တာကြီးဘာမှလို့တော့တယောစာပြောကြတာဟုတ်သူတို့တည်းအသက်ဆက်ပြီးတဲ့လူကတယောတဲ့နီးနဲ့ဆက်လာလို့ကျွန်တော်တို့ကနောက်လက်စင်ကမ်းသွားတာ88ဒီမျိုးဆက်နေတာအစာပေပေါက်ပြောက်ပွဲရရတဲ့ဟိုဝိညာဉ်တွေလက်ကြာနေဆက်ပြီးတော့အသက်ဆက်တာပဲစီစီရေးကပြုလုပ်ကြတဲ့ဖတ်တော်တော့ဘာမှမရဘူး။ဟိုမှာခွေးစက်ကလေချစ်လို့လို့ဆိုတဲ့ဇာလာမှတ်မိကြပါလိမ့်မယ်။တွေ့ခုလာမှရေးခဲ့တာဟာ။အဲ့တော့တော့မှတိစ္ဆာကလူစကားပြောတာယုံကြည်မရှိဘူးလေ။ဘယ်ရှိမလဲ။သူတို့ဟာတွေပါလာပြီလေတဖြည်းဖြည်းနဲ့။သူတို့ရဲ့အမှုရှင်ကိုထည့်ဆွဲလာတဲ့ခါကျတော့ဒါယုံကြည်မရှိတဲ့အတွက်အခုချင်းချင်းကြက်တယ်။အဲ့ဒါနဲ့ကာတုံးဆရာတော်ကလည်းသနာပါတယ်။သူ့ခွေးလေးကိုဘာလို့သူရထားကြပြီးတော့ပြေးနေရအောင်။ဘာဖြစ်တယ်။ပါတဲ့လေဆိုတော့လူလောက်ခွေးတော့ဆုံးတဲ့ခါမှာယက်တာပါပြတ်သွားတယ်။ဒါကတော့လည်းဇာတာရတယ်နော်ဘယ်ကဝင်တော့ဝင်သွားပြီရတယ်လောလောဆယ်ပြောက်တဲ့အခါမှာဇာတာပြောက်သွားပြီပြန်ရှင်းသားကြည့်တော့ message ခေါ်တဲ့ပေးတင်တဲ့သတင်းစကားကိုပေးတဲ့နေရာမှာကျွန်တော်တို့ဘုရားဟောဇတ်တော်တွေမှာတော့ကမျက်စွာဘုရားဟာဟုတ်လားမြင့်တင်ပါကဘုံမင်းဖြစ်လိုက်နွားသားအုပ်ဖတ်မင်းဖြစ်လိုက်ဒီမှာဇာတောင်းပြန်ပြောတဲ့အခါမှာလူစကားနဲ့ပဲပြန်ပြီးတော့ present လုပ်ရတာလေဒါရိုးရိုးလေးပဲဒီအဲ့ဒါကိုကျွန်တော်တို့ကြိုက်ပုံမြင်ကြည့်ပါတကဘာလုံးကပုံမြင်နေပုံလုံးမှာကလေးတွေကိုသူတို့ချစ်တဲ့ဇက်ကောင်လေးတွေနဲ့ရှင်ပါအောင်လို့ရှင်ကလေးတွေဝတ်ပုံကလေးတွေကနေလူစကားပြောပြီးတော့ကိုပြောနေတာကိုပြောတာသူတို့ဒိမ်ပါအောင်သူတို့ရဲရဲအောင်ဒီဥစ္စာကျွန်တော်တို့တိုင်းပြည်ကမှာတိရစ္ဆာန်လူစကားမပြောရဘူးဇာတိုင်းမရဘူးဆိုတဲ့ခါကြတော့ဖွဲသိမ့်သွားတာလွတ်လပ်ခွင့်ဆိုတာလုံးဝဆုံးချုံသွားတာကယတ္တပါတခါလည်းပါတော့အဲ့တော့လွတ်လပ်တဲ့ယတ္တကဘာမှမကြံတော့ဘူးစာပေဟောပြောပွဲပဲကြံတယ်စာပေဟောပြောပွဲနောက်ဆုံးခုခံကြတာအဲ့တော့အခုကတော့တဖြည်းဖြည်းနဲ့ပြန်ပြီးတော့ကာတွန်းနေရာအစလက်ဆွမ်းပြပါတယ်ကျွန်တော်တို့ဘုမလူကအခြေလေးတကွက်ကိုကျွန်တော်ပြောပြပါမယ်။ဟိုတိုင်းပြည်ဒီပြည်ကိုပိုင်းတယ်။အုံယိုးအမြင့်ကြီးနဲ့စီတီစတိတ်လိုဟာကြီးကိုရန်သူတွေအပြည့်ပိုင်းတာရန်သူပြည်ကအဲ့ဒီစစ်မြင်းကြီးပေါ်လာတာ။ရာဇသံပေးလိုက်တယ်။တိုင်းပြည်ကိုအံ့မြည်တော့ချစ်ခင်းမြည်တော့အဲ့တော့ချက်ချင်းစီတီစတိတ်ကအုံယိုးပေါ်လာနေပြီးတော့အဝိုင်းခံလာတဲ့ပြည်ကချက်ချင်းတတိပြတာဒီစင်ကာပူရောက်ခမာတွေလိုပေါ့။အဲ့ဒီကိုအပ်ပါမည်။ဟာဆိုပြီးတော့ဖြစ်သွားပြီးတော့ပြည်ကလာဝိုင်းရမြင်ရလွယ်လာပြီလားကွာလွယ်တော့ပေါ့ကွာတဲ့ငါအကုန်ရောင်းစားထားတာအခုမင်းပဲကြံတော့